အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ပူလျှို့ဝှက်စမ်းချေအတန်ထွက်ဇလံကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြပါအောင်နော်ဒီနေ့တင်ဆက်ပေးမှာကတော့စာရေးဆရာမကြီးတကုံခင်ခင်လေးရဲ့မော်ဆရာမှတ်တမ်းဝတ္ထုတူပေါင်းချုပ်များရဲ့မှာသွေးတော်ဗရမကြီးလို့အမည်ရတဲ့ပရာလောကဝတ္ထုဇလံအစအဆုံးပဲဖြစ်ပါတယ်ခင်ဗျဒီဇလံကတော့စာရေးဆရာမကြီးတကုံခင်ခင်လေးကကိုကိုလေးဆိုတဲ့ကလောင်အမည်ခွဲနဲ့ရေးသားခဲ့တဲ့မော်ဆရာမှတ်တမ်းဝတ္ထုတူပေါင်းချုပ်များထဲမှတပုတ်ဖြစ်ပါတယ်ဟုတ်ကဲ့ဇလံလေးကိုစတင်လိုက်ရအောင်နော်ကျွန်တော်နဲ့ဂျေဇုရှင်ဆရာကြီးတို့လည်းတပယ်လေးလှမောင်တဲ့အတူထီးလင်းရွာကတမိန်ကျုံဆရာကြီးဥဖို့မှုရှိတဲ့အောင်လန်းသမားတွေကိုနိုင်နေအောင်ခြေချွတ်ဆုံးမတရားပြပြီးတဲ့နောက်မှာအနောက်မြောက်အရက်ကိုရှေးရှုထွက်ခဲ့ကြပါတယ်။တောစခန်းမှာစားကြည့် HG သွားကြည့်နေပဲ၃နေဝင်လို့၃လထွက်ခဲ့ပြီး၃ရက်တည်းဟူသောအချိန်ကိုသွားရင်းလာရင်းနဲ့ပဲကုန်ခဲ့ပါတယ်။နောက်တနေ့တွင်တော့တခုသောရွာကလေးအတွင်းကိုကျွန်တော်တို့ချင်းနှင်းဝင်ရောက်မိကြပါတယ်။ထိုရွာကလေးရဲ့အခြေအနေကိုကြည့်ကြရင်အဖြစ်အထက်တစ်ကြိမ်ကတွေ့ကြုံခဲ့ရတဲ့ထီးလင်းရွာကလေးကဲ့သို့ပဲရွာသူရွာသားတို့ဟာစိုးဝါးရက်ဆက်ပြီးအောင်လန်းပညာဘက်မှတစ်ဖက်ကန့်ခတ်တက်မြောက်သူတွေလို့အကဲခတ်မိပါတယ်။ဒါပေမဲ့လည်းသူတို့ဟာအထက်ရွာကဆရာကြီးဥဖိုကဲ့သို့ကျွန်တော်တို့နဲ့ရန်လက်ဆမရှိခဲ့တာကတကြောင်။ကျွန်တော်တို့ရဲ့ဆရာကြီးအစွမ်းတတ္တိကိုပညာသည်တို့တဘာဝအကဲခတ်မိသူတို့ကတကြောင်။၎င်းတို့ဟာကျွန်တော်တို့ကိုတစုံတရာရန်ရှာခြင်းအမှုကိုမပြုဘဲရှိကြပါတယ်။အမှုမဲ့အမှတ်မဲ့အားဖြင့်သွာလာလုကင်လျက်ရှိနေကြပါတယ်။အထက်လန်းတဲ့အောင်လန်းပညာတို့ဟာတစောင်းစင်းနဲ့မျက်ခြေကဲ့သို့တပတ်တလန်းစီရှိကြလေတော့အထန်လန်းစီရူဟာပြင်စတိ၅ပါးခါဝုတ်ကဲ့သို့မြဲပြီးတရဏံကုံ၃ပါးကိုလက်ကင်ထားလို့ဂယုဏမေတ္တာတို့လည်းအမြဲပေါ်များကြသူများဖြစ်ပါတယ်။အောင်လန်းသမားတို့အပေါ်မှာညတာတနာလူပြီးဂယုဏစိတ်ထားပေမဲ့လည်းအောင်လန်းသမားတို့ကတော့မေတ္တာဂယုဏခေါင်းပါလျက်ဘယ်သူကိုမှတနာကျင်တာစိတ်မထားနိုင်ပဲမနိုင်ငါမှရှုံးကျင်ရှုံးဆုံးကဝေးတို့ရဲ့ဝါသနာအတိုင်းတတ္တိပြခြင်းနဲ့အလေပညာပြန်ခြင်းနဲ့အလေများဟာ၎င်းတို့မှာများစွာစိတ်အားထက်သန်ကြတဲ့အတိုင်းအခုရေးသားဖော်ပြမယ်အကြောင်းများဖြင့်ကောင်းစွာသိနိုင်ပါတော့တယ်ကျွန်တော်တို့လည်းဆရာကြီးရဲ့အမိန့်အတိုင်းတဲခုနေထိုင်ရန်ဆိုပြီးရနိုင်လောက်မဲ့အိမ်တိမ်ကိုဝင်လို့ကျွန်တော်တို့ဟာခရီးသည်များဖြစ်ပြီးတစ်ရက်နှစ်ရက်တဲခုနေထိုင်ရပါမည်အကြောင်းတောင်းပန်ပြောဆိုပါတယ်ဒီအခါမှာအင်ကြီးရှင်နဲ့တူတဲ့အတော်ကြီးလည်းမျက်နှာဆူဆူချူသူသူကြီးနဲ့ကျွန်တော်တို့ကိုကြည့်ပြီးဩမောင်ရင်တို့ကခရီးသွားတယ်လားတဲချင်းကျုပ်တို့အိမ်ပေါ်မှာတော့နေစရာမရှိဘူးတော့ရွာလေကောင်မှာတလင်းမြမြောင်နဲ့မကြီးပင်ကြီးတပင်အောက်မှာတော့ဝါးစရက်ကတုံးကလေးရှိလေရဲ့အဲ့ဒီဝါးစရက်ကတုံးကလေးကကျုပ်တို့ရွာကိုလာသမျှခရီးသည်တွေတဲခုသွားတဲ့နေရာပဲရေဦးစင်ကလည်းအပြည့်ရှိလေရဲ့ထို့သူကြောက်စရာအပြုံကြီးပြုံးပြီးပြန်ပြောတဲ့အတွက်ကျွန်တော်လဲထိုတော်ကြီးကိုကြည့်ရခြင်းအပြင်အတုပမကောင်းဆိုးဝါးကောင်ကြီးကိုတွေ့မြင်ရသည့်အလားပဲများစွာစိတ်လေးလံမိပါတယ်ဒီနောက်တော့ဆရာကြီးထံကိုပြန်ပြီး၎င်းအတော်ကြီးညွှန်ပြရာကိုပြောတော့ဆရာကြီးလည်းအနေငယ်ပြုံးရလျက်အေးသူတို့ပြီးတဲ့နေရာမှာပဲတဲခုကြတာဗောတပည့်ရဲ့ဒီလိုဆိုပြီးတော့အဆိုပါရွာလည်းရှိဇရက်ကလေးစီကိုလာခဲ့ကြရာပစိုးတစ်ဘက်ခန့်များရှိတဲ့အရေးအာဝါသကောင်းလာတဲ့မကြီးပင်ကြီးတပင်အောက်မှာတော့ပြောင်းစင်တန်ရှင်းသောမြေတလင်းနဲ့ဝါးဖြင့်ဆောက်လုပ်ထားတဲ့ဇရက်ကရုံးလေးကိုတွေ့ရပါတယ်ဒီလိုတွေ့ရတဲ့အခါမှာကျွန်တော်ရဲ့စိတ်တွေလည်းများစွာပျော်ရွှင်ခြင်းဖြစ်ရပါတယ်မကြီးပင်ရဲမှာရှိတဲ့ရေအိုးစင်ကလေးဟာလေတစ်လွင်နေရတဲ့ရေအိုးကလေးမှာကြည်လင်အေးမြတဲ့ရေတို့နဲ့ပြည့်နေပြီးတော့ငပြောပတ်စင်းစင်းကလေးနဲ့ရေအိုးပေါ်မှာအုပ်ထားတယ်ရေအိုးရဲ့အောက်ခြေဟာလည်းစိမ့်လဲတဲ့စပားပင်များဝိုင်းအောင်ပေါက်နေတဲ့အတွက်ဒီလိုပူပြင်းတဲ့ရာသီဥတုမှာခီးပန်းလာတဲ့ကျွန်တော်နဲ့လှမောင်တို့ဟာကြပြကြရရေအိုးရှိရာကိုသွားပြီးတော့အပတယတောက်တော့မယ်လို့ရေမှုတ်ကိုအိုးအတွင်းကိုထိုးသွင်းလိုက်ပြီးတဲ့နောက်ပြန်ဆွဲယူတဲ့အခါတော့ကျွန်တော်နဲ့လှမောင်တို့ဟာအံအောခြင်းကြီးမကအံအောရပါတယ်ရေမဟုတ်ဟာအိုးထဲကိုစိုက်လိုက်ပြီးတဲ့နောက်မှာပြန်နှုတ်ရမရတော့ဘဲကြောက်ဆန်ကြောက်ခဲလို့ဆွဲမြဲနေပါတယ်ဟေးလှမောင်ကြီးဘယ်နဲ့ဟာလဲကွာကျွန်တော်ကလှမောင်ကိုမေးတာကိုဆရာကြီးကကြားပြီးတော့ဟေးတပည့်တို့လာကြကွယ်ကို့မှာပါတဲ့ရေကိုပဲတောက်ကြအမြင်လှတာကိုမမှတ်ပါနဲ့ဆရာကြီးကဒီလိုပြောတဲ့အတွက်ကျွန်တော်တို့လည်းကြောက်ရွံ့လာပြီးရေမဟုတ်ကိုလက်လွတ်ပြီးတော့ဆရာကြီးအနီးကိုလာခဲ့ကြပါတယ်ဆရာကြီးလည်းအရေးအာဝါဒကောင်းတဲ့မကြီးပင်ကိုမော့ကြည့်ပြီးတဲပြီးမျက်စိပသာရအေးမြပြီတဲ့ထို့သို့တယောက်တည်းချီမွန်ငန်းဖွင့်ပြီးတော့ဇေယကရုံးကလေးကိုတဖန်ကြည့်ပြန်ပါတယ်ထိုဇေယပေါ်မှာတဲခုသွားတဲ့ခရီးသည်တို့ဟာ
ကောင်းအောင်တဖွဲ့အသုံးပြုကြလို့ပြောင်းလဲချောမွေးတဲ့ကြောက်တုံးကြီးတုံးကိုတွေးရပြန်ပါတယ်။ဒါကိုတွေးတော့ဆရာကြီးပြုံးလိုက်တာကိုကျွန်တော်လှမ်းမြင်ပါတယ်။ခြေစူးရှင်ဆရာကြီးဟာအเจ้าမဲတော့ပြုံးရခြင်းမပြုတန်ရ။တစုံတစ်ခုသောအเจ้าကြောင့်ရှိလို့လို့တွေးမိပါတယ်။ဒါကြောင့်ရှေ့ဖို့ဘလို့အရေးကိစ္စတွေကြုံရအောင်မလဲလို့စဉ်းစားမိရပါတယ်။ဒီနောက်ဆရာကြီးလက်ဇယက်ပေါ်ကိုရှေ့မှနေ
ဆရာကြီးဟာဘလို့အကြောင်းကြောင်းတော့မသိကျွန်တော်တို့ကိုလှမ်းပြီးပြောပါတယ်တပည့်တို့ဒီအကြောင်းတုံးကြီးဘော်ကနင်းပြီးမတက်ကြနဲ့ဟိုဘက်ကတိုင်ငုတ်ကိုအားပြုပြီးလွှားတိုက်ခဲ့ကြဒီလိုပြောတဲ့အတွက်ကြောင့်ကျွန်တော်နဲ့လှမောင်းလဲကျေးဇူးရှင်ဆရာကြီးအမိန့်ရှိတဲ့အတိုင်းပဲဇေယျတစ်ဖက်ကနေလွှားရေးတက်ကြပါတယ်ဆရာကြီးကတော့အကြောင်းတုံးများကိုခြေဖြင့်သုံးချက်စီစောင့်နေပြီးတက်လာပြီးတော့ဇေယျရဲ့ခေါင်းရင်းဘက်မှာထိုင်ပြီးပရီးစိတ်လျက်ပဲတိတ်ဆိတ်စွာရှိနေပါတယ်ကျွန်တော်ကတော့ဆရာကြီးရဲ့ထူးခြားစွာအမိန့်ရှိခြင်းကြောင့်ထိုးကြောက်တုံးကိုနင်း၍မတက်ရတာကိုသိလို့တဲ့အတွက်ဇေယျအစွန်းမှထိုင်ပြီးတော့ထိုးလှေကတဲ့သဖွယ်အသုံးချထားတဲ့ကြောက်တုံးကြီးများကိုစိစိဆက်ဆက်ကြည့်ရှုမိပါတယ်ကြောက်တုံးကြီးတွေဟာပကတိကြောက်ရိုင်းလုံးတသက်မဟုတ်ပဲအချို့ဟာပေါင်လုံးတင်လုံးရင်ဘက်ပခုံးစတဲ့တဏှန်များနဲ့တူနေပြီးတော့ထက်မှန်မီသေးချာစွာကြည့်မိပြန်တဲ့အခါမှာကြောက်ရုပ်ကြီးတစ်ခုရဲ့အပိုင်းအစအကျိုးပဲ့တွေဖြစ်ကြောင်းရိပ်မိသိရှိရပါတယ်ဒါပေမဲ့လေရွာကလေးဟာတောင်မိုရွာကလေးဖြစ်တဲ့အတွက်အနေအမြင့်ကြောက်တုံးကြောက်ပြားများအတော်ပင်ထူထပ်ပေါ်များတာမို့ထိုစရက်လှေကားမှာလှုပ်ထားတဲ့ကြောက်တုံးတွေကိုလည်းတတိမထားမိသူတို့အဖို့ဟာအခြားကြောက်တုံးများနဲ့အလားတူပင်ဖြစ်လိမ့်မယ်လို့ထင်ကောင်းထင်နိုင်ပါလိမ့်မယ်ဒီနောက်တော့ကျွန်တော်လဲဆရာကြီးအတွက်ပါလာတဲ့ကော်စောတစ်ခုကိုဖြန့်ခင်းပြီးလှမောင်လွှဲထားတဲ့ရေဘူးတွေကရေများကိုခွက်ငယ်နဲ့ငှဲ့ပြီးတော့ဆရာကြီးအမောပြေတောက်ရန်အလိုက်တသိနဲ့တွားရွေပေးပါတယ်ကျွန်တော်တို့လည်းအမောပန်းဖြည့်ပြီးတော့ပါတဲ့ရေကိုပဲတောက်ကြပြီးကိုလက်ဆန့်တန်းကအညောင်းညာများဖြည့်မိရင်နဲ့ဇေယျရဲ့ခေါင်းရင်းဘက်မှာရှိတဲ့ခေါင်းအုံးတစ်ဖွဲအုံပြုထားဟန်ရှိတဲ့ကြောက်တုံးကြီးကိုဂယုစိုက်ပြီးကြည့်မိပြန်ပါတယ်။ထိုကြောက်တုံးကြီးဟာလူရဲ့လက်နဲ့ထိတွေ့ပံများတာမို့ပျောင်စင်ချောမွေ့နေတွေမဲ့လေတစ်ခုလုံးဆင်းလုံးကြောမဟုတ်ပဲကြောက်တုံးမှာတော့အဖုတွေအခွက်တွေပင်ပင်ပေါင်းပေါင်းနှာခေါင်းလိုလိုမျက်လုံးလိုလိုမသေးမကွဲသဏ္ဍာန်များကိုတွေ့ရပြန်ပါတယ်။တည်တည်ချာထက်ဆင့်စုံစမ်းမြန်တဲ့အခါတော့ထိုကြောက်တုံးကြီးဟာအရှိကလှေကားသဖွယ်အသုံးပြုထားတဲ့ကြောက်ရုပ်ကြီးကဥကောင်ပြက်ကြီးဖြစ်နေမှန်းသိရပါတယ်။ပြီးတော့အဲ့ဒီဥကောင်ပြက်ကြီးဟာလေရိုးရိုးလူအယုတ်မျိုးမဟုတ်ပဲအဆွဲကြီးများပြူးထွက်ပြီးတော့ဒေါသထွက်အန်ကိုက်နေတဲ့လူကောင်တဏ္ဍန်ကြီးဖြစ်ပါတယ်။ထိုတဏ္ဍန်အောက်မှာမျက်လုံးတဏ္ဍန်ကကြောက်သားမှာဂုံငင်းကမ်းများမောက်ကြွကြွအဖုတစ်ခုကိုတွေ့ရပြီးတော့ဘဲဘက်မျက်လုံးနေရာမှာတော့ထိုအဖုမျိုးမတွေ့ရပဲဟောက်ပတ်ကြီးဖြစ်လို့နေပါတယ်။ထိုဟောက်ပတ်ကြီးမှာထိခိုက်ပွန်းပဲ့ရာတို့သာရှိပြီးတော့၎င်းကောင်းပြက်ရုပ်ကြီးကိုအတူချုပ်ရုပ်လုံးပေါ်အောင်ရေးရမယ်ဆိုရင်တော့ကြောက်ဘလူးကောင်းပြက်မျက်စိတစ်ဖက်လက်ကြီးပဲဖြစ်ပါတယ်။ကျွန်တော်လဲထိုအယုတ်ကြီးဟာမိခဲ့သူတို့အယုတ်ပြက်ကြီးဖြစ်ပါလိမ့်နီ။ကြောက်ကံဖယားနာမှာထားရှိတဲ့ဝတ်တုံးတရေရုပ်နဲ့အလားတူတင်ပုတ်ခွက်ကိုရက်သောဘလူးရုပ်မျိုးပီလား။ဒါမှမဟုတ်လဲအဘဲသူတို့အယုတ်မျိုးဖြစ်လေသည်နီဟုတွေးတောပြီးတော့စဉ်းစားလျက်ရှိပါတယ်။ထိုကြောက်ရုပ်ကောင်းပြက်ကြီးကိုတစိမ့်စိမ့်ကြည့်နေရာအယုတ်ကြီးဟာကြည်ရင်ကြည်ရင်နဲ့ပဲပုံပြီးပီတလာပါတယ်။ပါဇက်တဏ္ဍာရကအဆွဲနှစ်ဖက်နဲ့မဲခွက်သောပါဇက်ကြီးဟာလည်းညီညိုညစ်ပုတ်တဲ့အစေးတွေပြည့်လျက်ရှိတာမို့ထိုညီညိုတဲ့အစေးတို့ဟာကျွန်တော်ရဲ့စိတ်ထင်အဖြစ်တော့သွေးစာသွေးနာများသာဖြစ်မယ်လို့တွေးထင်မိပါတယ်တကယ်လို့များကျွန်တော်ထင်သလိုသွေးတွေဖြစ်ခဲ့ရင်ဒီကြောက်ရုပ်ကြီးကိုမိသည့်နည်းနဲ့လာပြီးပြေးချင်နေတယ်လို့တနည်းအားဖြင့်စဉ်းစားရပြန်ပါတယ်ဒီလိုစဉ်းစားပေမဲ့လည်းအတွေးစာမရအောင်ဖြစ်နေရပါတယ်သို့ရှိစဉ်မှာလှမောင်လေထိုကြောက်ရုပ်ကြီးကိုကြည့်ပြီးရုတ်တရက်ပဲအလိုဟိုကြောက်တုံးကြီးကဘလူးကောင်းပုံကြီးပါလားဆရာရဲ့ပြောပြောဆူဆူနဲ့ထားသွားပြီးကင်ကြည့်မယ်လို့တော့ဆရာကြီးလဲပရိစိတ်နေရာကလှဲ့ပြီးတော့ဟဲ့ဟဲ့အဲ့ဒါတော့သွားမကင်နဲ့ထို့သူအမင်းရှိလိုက်မှလှမောင်လဲဆရာကြီးကတော့အကြောင်းမဲ့မပြောတန်းလို့ထင်ပြီးနောက်တော့မီအသာညင်သွားပါတယ်လှမောင်လဲထိုကြောက်ဘလူးကောင်းပြက်ကြီးကိုကြောက်ရွံ့နဲ့မျက်နှာပြင်စိုက်ပြီးကြည့်နေတဲ့အတွက်ကျွန်တော်လဲတစုံတစ်ခုထူးခြားလေပြီလို့သိရှိရင်းမိပါတယ်ဆရာကြီးကဘလူးဆက်ပြီးအမင်းရှိမှကိုသာစောင့်စားမျှော်လင့်ရနေပါတယ်ဒီလိုနဲ့ဆရာကြီးလည်းနောက်ထပ်ဘာမှမပြောသေးပဲတိတ်ဆိတ်စွာနဲ့ပစည်းဆိတ်၍နေခဲ့တဲ့အခါညနေ 9:00 အချိန်မျှလောက်ရှိလာပါတယ်။ရွာရဲ့ဓလေ့အတိုင်းပဲရွာသူရွာသားခလေးတငယ်တို့ရဲ့အော်တန်ခေါ်တန်ကစားတန်တို့ဖြင့်၎င်းခလေးငူတန်ပခတ်လွှဲတန်ဆဲရည်တန်တို့ဖြင့်၎င်းစကြက်မှနွားများတွင်းလာခြင်းဖြစ်တာမို့နွားတန်ဆိတ်တန်အိတ်တန်းတက်မဲ့ကြက်ငှက်တန်တို့ဖြင့်စူညံ၍နေပါတယ်။ထိုခဏမှာပဲရွာရှိမိမများအနက်အသက်အရွယ်ကြီးတဲ့မိမကြီး 4-5 ယောက်တို့ဟာရောထမီရင်ရှားနဲ့ပေရွေညဉ့်နှန်းနဲ့ပဝါဒီကိုခြုံပြီးတော့
သမီးအုပ်ကိုစီပိုက်ပြီးဇရက်ပေါ်ကိုတက်လာကြပါတယ်ပြီးတော့ကျွန်တော်ကိုကြည့်ပြီးတော့ဟေးမောင်ရင်ယော့ယော့မင်းတို့ကဧည့်သည်မို့တို့ကဧည့်ဝတ်ကြည့်အောင်တမင်လာပို့ရတာဟေးကဲကဲအုပ်ပါယူထားလိုက်ပါကွယ်မင်းတို့ပြန်မှငါတို့လာသေးပါမယ်ထို့သို့စိုးဝါးလာတဲ့မျက်နှာထားကြီးမှာမာနသာခက်ပါပါနဲ့ပြောလို့တော့ကျွန်တော်လဲဩကောင်းပါပြီခင်ဗျာအင်မတန်ကျေးဇူးတင်ပါတယ်ထို့သို့သာအလိုက်တစ်သိမ့်ပြန်ပြောပြီး၎င်းတို့ရွက်ယူလာတဲ့တမင်အုပ်များကိုယူထားလိုက်ပါတယ်ကျွန်တော်လည်းအကြောင်းကိုမရိပ်မိတာမို့ကျေးဇူးရှင်ဆရာကြီးအတွက်ညစာအလုံးဟာတက်တက်လုံဟင်းများပါလိုပါညာဆိုပြီးတမင်အုပ်များကိုဖွင့်ကြည့်တော့တောခေါင်ခေါင်ရွာငယ်ကလေးပင်ဖြစ်ပေမဲ့ချက်ပြုတ်ထားတဲ့ဟင်းလျာတို့ဟာမွေးကြိုင်တင်းပြန့်တဲ့ရနံ့တို့နဲ့ပူပူနွေ့နွေ့အငွေ့ကလေးတွေတင်းလျက်ရှိကြသောကြက်ကောင်လုံးကျော်ငါးကောင်လုံးကျော်ပစွန်တို့ကွေးကြီးများအပြင်ဝတ်သားနဲ့အမဲနှတ်တို့သာဖြစ်နေပါတယ်။ဟင်းဒီဟင်းရွက်ဆိုလို့တခွန်းမှမပါတာမို့ထိုထမင်းဟင်းတို့ဟာကျွန်တော်နဲ့လှမောင်တို့အဖို့သာဖြစ်ပါတယ်။ဒီလိုနဲ့ပဲကျွန်တော်လည်းအမှတ်တမဲ့ထားလိုက်ပြင်မယ်။တဏီလုံးခကြီးပန်းပြီးစားလောင်မုတ်သိမ့်နေတဲ့လှမောင်ကတော့ထမင်းအုပ်များကိုဖွင့်ကြည့်ပြီးဟာတဲနေပါလား။စားချင်စရာကြီးပဲဆရာကြီး။ကျွန်တော်တော့စားစားနဲ့တရည်တွေတောင်ကြာလာပြီ။ဒီလိုပြောပြီးတော့အစားအတွက်အိမ်တွေပြက်နေတာကိုတွေ့ရပါတယ်။ဒါနဲ့ကျွန်တော်လည်းဟေးလှမောင်မင်းသိစားနေပြီလား။အေးဆိုင်လေးထမင်းအုပ်တစ်ခုယူစားနေကွယ်ငါကတော့ဆရာကြီးပြီးတော့မှစားတော့မယ်ဒီလိုပြောလိုက်တဲ့အတွက်လှမောင်လဲစားကျင်စောနဲ့ကတော့ကမျောပဲထမင်းအုပ်ကိုဖွင့်ပြီးအာပါတရစားတော့မယ်ပြုစင်ပါပရိစိတ်နေတဲ့ဆရာကြီးကဟဲ့ဟဲ့တငယ်လှမောင်ဆိုင်အောင်ဆိုင်အောင်မစားနဲ့အောင်ဟဲ့ပြောပြောဆိုဆိုနဲ့ထလာတာမူလှမောင်လဲအံ့အားသင့်လျက်ကြောင်ပြီးကြည့်နေပါတယ်ကျေးဇူးရှင်ဆရာကြီးကခြာထားတဲ့ထမင်းအုပ်အားလုံးကိုဖွင့်စေပြီးတစုံတစ်ခုကိုရွတ်မှန်လို့ဟင်းပကံထမင်းပကံတို့ကိုလက်ဖြစ်စီအောင်လိုက်၍တို့ပါတယ်ဒီအခါမှာရခင်ပူပူနွေ့နွေ့မှုမှုကြံ့ကြံ့ရှိနေတဲ့ဟင်းလျာတို့ဟာယွန်စရာအတိပိုးလောင်တို့ဖြင့်ပြည်တော့မစင်ပင်ပုတ်တဲ့အမိုက်တရိုက်တို့သာလင်ဖြစ်ကုန်ပါတော့တယ်မျက်လှည့်ပြသလိုကွက်ကွက်ကွင်းကွင်းတွေ့မြင်ရတော့ကျွန်တော်လည်းများစွာအံ့အားသင့်သွားပြီးမြင်ရှက်စွာစားမယ်လို့ချိန်နေတဲ့လှမောင်ဟာတရေယူခဲ့သမျှပျောက်ပြက်ပြီးတော့အဆိုပါအညစ်အကြေးတို့ကိုကြည့်ပြီးတဝော်ပေါ်ပြုတ်အံ့နေပါတယ်ဒါနဲ့ပဲကျွန်တော်လည်းလှမောင်ကိုကြည့်ပြီးတခိခိနဲ့ရင်မောမိပါတယ်ကျေးဇူးရှင်ဆရာကြီးကကဲကဲတပည့်တို့သူတို့ထမင်းအုပ်ကိုပြန်ဖုံးထားလိုက်ပါကွယ်။လာယူတဲ့အခါသူတို့ပေးတာမစားတဲ့အပြင်ဇာတိရုပ်ဖော်ထားလို့အတော်ဝမ်းနဲ့တော့ကြမှာမြင်သေးတယ်။ဟေးတငယ်လှမောင်လာအောင်။ဟောဟိုရေဦးစင်တွေကရေဦးတွေကိုတွားကြည့်စမ်း။ဆရာကြီးကဒီလိုပြောတော့လှမောင်လည်းရေဦးစင်စီကိုတွားရေးကြည့်ပြီးတော့မျက်နှာကြီးရှုပ်မဲ့ပြီးကျွန်တော်ကိုလှမ်းပြောပါတယ်။ဆရာလေးရေတအိုးလုံးလောက်တွေမှာဖွေးလို့ဗျ။အရင်ကအေးပြီးကြည်နေတဲ့ရေလေးဟာဆင်းစစ်တော့ဒီလောက်တွေပါလားအမလီတောက်မိရင်ငါးပါအမောက်ပဲဗျလှမောင်တလူပြောတာကိုကျေးဇူးရှင်ဆရာကြီးကအေးအေးငါတပည့်တို့သတိလက်မလွတ်စေနဲ့သူတို့ဟာတို့ကိုပညာဆန်းတာပဲကို့မှာပါတဲ့ငပြောသေးကလေးမုတ်ကလေးများသာစားကြဟိဘာပဲတွေ့တွေ့ထူးတယ်ဆိုပြီးမကင်မတွယ်မစားတော့လိုက်ရင်နဲ့ကြားကြလားဒီလိုအမိန့်ရှိတဲ့အတွက်ကျွန်တော်တို့လည်းဆရာကြီးရဲ့အမိန့်အတိုင်းပဲလိုက်နာနေထိုင်ပြီးနေလဲတစ်ပြေးပြေးမှောင်ကြလာတာကိုတွေ့ရပါတယ်ကျွန်တော်တို့လည်းပါလာတဲ့ငပြောသည်မုတ်များကိုညစာဖို့စားတော့ကြပြီးတဲ့နောက်ဆရာကြီးကခေါင်းရင်းဘက်မှာထိုင်ပြီးပရိစိတ်နေပြီဖြစ်တာမို့ခြေရင်းဘက်မှာဖျောင်းမဆိုးတစ်ခုကိုဖြန့်ခင်းပြီးလွယ်အိတ်ကိုခေါင်းပြုတ်လို့အညောင်းပြေလဲလျောင်းနေရင်းနဲ့ညက်နေကမျက်လှည့်ပြတဲ့ထမင်းပွဲအကြောင်းကိုကျွန်တော်နဲ့လှမောင်တို့လည်းစက်မိဆိုင်ရာပြောဆိုနေကြပါတယ်။ဒုံနေညဟာလာပြေနေဖြစ်တာမို့ကောင်းကင်မှာဘုံငွေစင်အစင်းနဲ့တူတဲ့လာပြေဝန်ကြီးကအရှိလောကဒဏ်မှာထင်းထင်းရှားရှားကြီးထွက်ပေါ်လာတဲ့အတွက်ကျွန်တော်တို့တဲခုတဲ့ဇရက်ကလေးဟာမီးမထွန်းရပေမဲ့လည်းများစွာမှောင်မှန်ခြင်းတော့မရှိလာပြီ။လှမောင်လဲစကားပြောနေရကနေတရွာလုံးတိတ်ဆိတ်ငြိမ်သက်လျက်ဘဲအိမ်ကမှမီးအောင်လက်လက်မမြင်ရတာကိုတွေးမိပြီးတော့ဒါနဲ့ဆရာလေးဒီရွာကအိမ်တွေကလည်းမီးလည်းမထွန်းပါလားဗျ။ဘယ်နဲ့ဟာဒီလဲ။ဒီလိုပြောတဲ့အတွက်ကျွန်တော်လဲအေးဟုတ်ပါရဲ့ကွယ်။ဒါပေမဲ့လည်းဒီလောက်တောခေါင်ခေါင်ကြားတဲ့နေရာဆိုတော့ရေနံစီတွေဖျောင်းနိုင်နေရှာရှာပပဝယ်ရလို့ဇရိတ်ကုန်တက်တာအောင်မီးမထွန်းမဲ့နေတာထင်ပါရဲ့။ဒီလိုပြန်ပြောတာကိုလှမောင်ကစိတ်ချင်နေပြီးတစ်ဖက်ကိုစောင်းလို့ငြိမ်သက်ပြီးအိတ်နေပါတယ်ဒီလိုနဲ့အတန်ကြာတော့တရွာလုံးမဲမှောင်နေတဲ့အိတ်တွေဟာတပြိုင်နက်တည်းပြိုးပြိုးပြောင်းအယောင်နေနဲ့ဝင်းထိန်လာပါတယ်အချို့အိတ်များဟာမီးစိမ်းမီးဝါမီးနီစသဖြင့်မီးဝမ်းရှုထားပြီးအလားပဲလင်းလင်းလက်လက်အယောင်မျိုးစုံထွက်ရည်နေတာကိုတွေ့ရပါတယ်တချို့ဟာလည်းကောင်းငင်ကိုတက်ပြီးတော့ဝင်းလက်သောအယောင်များပြန်ထွက်ကွံ့မြူနေတာကိုတွေ့ရပါတယ်ဒီတော့ကျွန်တော်လည်းအငြိမ်မနေနိုင်တော့ဘဲနဲ့ဟေးလှမောင်အိပ်ပြီလားကွာထားပါအောင်ဒီမှာကြည့်စမ်းမီးမထုံးဘူးလို့မင်းကပြောတယ်မဟုတ်လားအခုကြည့်စမ်းထုံးလိုက်တဲ့မီးတွေမှာတရင်ကျွလာမီးထုံးပွဲကျနေတာပဲကျွန်တော်ကပြောတော့လှမောင်လေးထားကြည့်ပြီးအံ့အားသင့်လျက်
ဟာဟုတ်ပါရဲ့ဆရာကျွန်တော်တို့ကဲ့ရဲ့တာကိုမခံချင်လို့ထထွန်းကြတာထင်တယ်သူတို့ပညာသေးတွေဆိုတော့ကျွန်တော်တို့ပြောတာကြားချင်းကြားမှာဆရာရဲ့ဒီအခါကျွန်တော်လဲအတော်ပင်ရေလိုက်မိပါတယ်မဟုတ်ပါဘူးကွာဒီဟာကိုမင်းကတကယ်မီးထွန်းနေထင်လို့လားဆုံးတောက်စားတာလို့ခေါ်တယ်လာပြီလာကွယ်အဲ့လိုညရီမှာဆုံးမှန်ရင်မတောက်စားပဲမနေနိုင်ဘူးကွယ်ဒီနေ့လာပြီလေးမို့ဆုံးလို့တမာဝါတောက်စားကြတာပဲဒီ
ေးဆုံးရွာပေါ့ဆုံးရွာမှုညနေရသူတို့ရဲ့ပညာနဲ့ယုံစရာမစင်နေကိုဝသားဟင်းထင်အောင်ဖန်ဆင်းပြီးလာပူတာပေါ့မင်းအောင်တကယ်မှတ်ပြီးစားတော့မလို့မဟုတ်လားဟာဆရာကလည်းဗျာကျွန်တော်ကမသိလို့စားမယ်လို့ထားဦးဆရာကရောဘာဖြစ်လို့ကျွန်တော်ကိုစားခိုင်းလဲမင်းစားရင်စားနှင်းဆိုတော့ဆရာလည်းစားရင်စားအောင်မလို့ကိုအဲ့ဒီတော့ကျွန်တော်ကလည်းစားမယ်လို့လုပ်တာပေါ့ဗျာဒီလိုပြောတဲ့အတွက်ကျွန်တော်လည်းရင်မောပြီးအေးကွာငါကလည်းမတွေးမိသေးပဲကိုအမှတ်တမဲ့ဆိုတော့ဒီလိုပဲပေါ့ပြောရင်းဆိုရင်းနဲ့အဆူပါဆင်းဆင်းဝါးဝါးတွေကိုကြည့်နေရကတဖြည်းဖြည်းညှိနှက်လာခဲ့ပါတယ်။လာပြည်ဝန်ကြီးဟာလည်းတဖြည်းဖြည်းမြင့်၍မြင့်၍တက်ခဲ့သည်ဖြစ်တာမို့ဇရက်ပေါ်ကိုမကြီးမင်ရိတ်များဖုံးလွှမ်းပြီးအနှဲငယ်မှောင်မိုက်နေပါတယ်။လှမောင်လေးရဲ့စကားပြောရကတန်းဝေပြီးတော့"ကဲကျွန်တော်အိတ်တော့မယ်ဆရာ"ဒီလိုဆိုပြီးတစ်ဖက်ကိုစောင်းပြီးတော့အတန်းငယ်ငြိမ်သက်၍သွားတဲ့အတွက်ကျွန်တော်လည်းတယောက်တည်းကြောင်ရွံ့နေပါတယ်။ခေါင်းရင်းမှာလဲလျောင်းပြီးတော့ပတိစိတ်နေတဲ့ဂျေဇူးရှင်ဆရာကြီးကညာနက်ကနေမနက်အထိအဋိဌံပတိဖြည့်ပြီးဘသူကိုမှစကားပြောမဲမဟုတ်တဲ့အတိုင်းငြိမ်သက်တိတ်ဆိတ်ရနေပါတယ်။ထို့သူအဖို့မရှိဘဲတိတ်ဆိတ်တဲ့အခါတို့မှာတော့ကျွန်တော်ရဲ့မိမိပြပြောက်လှုပ်ထားတဲ့ကုရင်းကြီးကိစ္စများကိုတပြုံတစ်ခေါင်းကြီးပြန်၍တတိယပြီးတွေးတော်ဆွေးမောခြင်းဟူသောရေရင်ကြောမှာနှင်မျောခြင်းကြီးမကနှင်မျော၍နေရပါတော့တယ်။ထို့သူငြိမ်သက်စွာရှိနေစဉ်မှာကျွန်တော်ဘက်ကကြောပေးပြီးအိတ်နေတဲ့လှမောင်ကကျွန်တော်ရဲ့လက်မောင်းကိုကုပ်နေတာကိုသိရှိရတဲ့အတွက်ကျွန်တော်လည်းဘယ်အကြောင်းကြောင့်ဒီလိုကုတ်နေတာလဲဒါမှမဟုတ်လဲရောင်းနေသလားလို့တွေးတောနေမိစင်မှာဆရာဆရာကျွန်တော်ဘက်ကိုအသာလေးလှည့်ကြည့်စမ်းပါဆရာဒီလိုဆိုမှကျွန်တော်လဲလှမောင်တော့တစုံတစ်ခုထူးကြတာကိုမြင်ရပြန်ပြီလို့တွေးမိပြီးတဖြည်းဖြည်းချင်းငြိမ်သက်စွာတစ်ဖက်ကိုလှည့်ကြည့်တော့ရုတ်တရက်တော့ဘာမှမမြင်ရတဲ့အတွက်တီးတိုးလေတန်နဲ့ပဲဟေးလှမောင်ဘာလဲကွာငါဘာမှမမြင်ရပါလားအိုးတိတိချာချာကြည့်ပါအောင်ဆရာရဲ့ဟိုကြောက်ဘလူးခေါင်းပြက်ကြည့်လေကြည့်ကြည့်မြင်ရလားပဇာကြီးလှုပ်နေတယ်။ရှာကြီးနဲ့နှခမ်းကိုတိမ့်နေပြီးဆရာ။ဘာလို့မလို့လဲမသိဘူး။ဒီလိုပြောတာမို့ကျွန်တော်လည်းညနေကပင်အတော်မတင်ငါဖြစ်နေတဲ့ကြောက်ဘလူးကောင်းကြီးကိုကြည့်လိုက်တော့ကျွန်တော်ရဲ့တသက်မှာမကြုံမှုမကြားဘူးတဲ့အချင်းရာတို့ကိုတွေ့မြင်ရပါတော့တယ်။ညနေကကြောက်သားပဂတိမှာမပြီးပြင်းတဲ့ကြောက်ဘလူးကောင်းပြတ်ကြီးကပဇာကြီးကိုတလှုပ်လှုပ်တပြင်းပြင်းလှုပ်နေပြီးရှာကြီးနဲ့အဆွေဟာနှခမ်းများကိုရက်ရွနေတဲ့အတွက်ညနေကမတင်ငါယုံမှရှိ၍ယခုမှတော့တိုးတက်ပြီးကြောက်လန့်မိပြန်ပါတော့တယ်။ကျွန်တော်လည်းမလှုပ်ဝံ့ပဲတယောက်ကိုတယောက်ကုတ်ကငြိမ်သက်စွာကြည့်နေကြစင်ပဲထိုကြောက်ဘလူးကောင်းကြီးဟာတိုး၍လှုပ်ရှားလာပြီးတစ်ဖက်သေးသာရှိတဲ့မျက်လုံးကြီးကလည်းညက်နေကမပီမသားမျက်ခန်းချင်းတသားသေးထိဆက်နေပါလျက်နဲ့ယခုအခါမှာတော့လူကဲ့သို့တက်လက်စွာမျက်တောင်ခတ်၍လာပါတယ်မျက်တောင်ခတ်လိုက်တိုင်းလဲမိခဲ့တမျှหนีရဲလှစွာသောအတွင်းကမျက်လုံးအိမ်ကိုရဲကနေရဲကနေမြင်လိုက်ရပါတယ်ထိုသို့ဟင်းသာပရာကဲ့သို့မိကြည့်ခဲအတွင်ရဲရဲတောက်အယောင်ထွက်ပြီးနီရဲတဲ့မျက်လုံးကြီးများနဲ့မျက်တောင်မခတ်ဘဲပြူးပြဲစိုက်ကြည့်နေရင်းနဲ့အဆိုပါနီလွင်တဲ့မျက်စိကြီးဟာမျက်လုံးအိမ်အတွင်းကနေလှုပ်လှုပ်ရွရွဖြစ်လာပြီးတော့ကြောက်သားမျက်လုံးအိမ်ကြီးတဲကနေပဒုံးပမာထွက်ပြန်ဝဲလာပါတယ်ပြီးတဲ့နောက်ကျွန်တော်တို့ရဲ့ကိုဘော်ကိုနီရဲသောအယောင်နဲ့နှစ်ပတ်သုံးပတ်မြောက်ပြန်ဝဲနေပြီးတဲ့အခါရခင်လှေကားအဖြစ်အသုံးပြုထားတဲ့ကြောက်ရွရဲ့ကိုပိုင်းပြက်ကြီးရှိရာကိုပြန်ဝဲပြီးတော့အတော်ကြာရစ်ဝဲနေပြန်ပါတယ်ကြောက်ရွအကျိုးပဲ့တွေဟာတဖြည်းဖြည်းလှုပ်ရှားလာပြီးတစ်ခုနဲ့တစ်ခုအလိုလိုဆက်သွားပါတယ်ထိုခဏမှာပဲလူရဲ့နှစ်ရက်ခန့်စာများရှိတဲ့ခေါင်းမပါတဲ့ကြောက်ဘလူးလက်ပင်ငုတ်တို့အယုတ်ကြီးဟာအသက်ရှိသောတရဝါကဲ့သို့မုံမုံမမတ်ရက်ပြီးဇရက်အနီးကိုရက်လာပါတယ်ကျွန်တော်နဲ့လှမောင်လဲကြောက်လန့်အံ့ဩခြင်းဖြစ်ပြီးမှင်တက်မိတယ်လို့ငေးလို့ထိုကြောက်ရွကြီးလှုပ်ရှားသမျှကိုကြည့်၍နေရပါတယ်ထိုခဏမှာပဲထိုကြောက်ရွကြီးလဲလက်ကြီးနှစ်ဖက်ကိုအထက်ကိုမြှောက်ပြီးတော့ဇရက်ပေါ်မှာရှိတဲ့ကြောက်ဘလူးခေါင်းပြက်ကြီးကိုလက်နှစ်ဖက်နဲ့ပြင့်ယူမှပြီး၎င်းရဲ့လေပင်ငုတ်တူကြီးပေါ်ကိုတင်လိုက်တဲ့အခါအရှင်ပဂတိကဲ့သို့လှုပ်လှုပ်ရှားရှားပြုတ်နိုင်တာကိုတွေ့ရပါတယ်။ခေါင်းထဲကိုဆက်ခါသွားတဲ့အတွက်အံ့ဩသည့်ထက်အံ့ဩမိရပါတော့တယ်။ဘလူးပြန်တယ်လို့ပြန်ဝဲနေတယ်။မိခဲ့တမျှရဲလှတဲ့မျက်လုံးကလည်းတောင်မြောက်လူကပြန်ဝဲလျက်ရှိပြီးအဆိုပါကြောက်ဘလူးရုပ်ကြီးလည်းမျက်နှာကြီးကိုမော့ကာမျက်လုံးကိုစောင့်မျှော်နေတဲ့ကဲ့သို့ရှိပါတယ်။မျက်လုံးကလည်းတဖြည်းဖြည်းနဲ့ကြောက်ဘလူးရုပ်ကြီးနဲ့နီးကပ်လာပြီးမျက်လုံးအိမ်အတွင်းကိုတပန်းပြန်ဝင်ပြီးငြိမ်သက်သွားပါတယ်။ကြောက်ဘလူးကြီးလည်းကျွန်တော်တို့ရှိရာကိုကြည့်ပြီးတော့
လက်ကြီးနှစ်ဖက်ကိုဆန့်တမ်းပြီးဇရက်ပေါ်ကိုတက်လာပြီးတော့ဇရက်တစ်ခုလုံးတင်းတင်းတုံပြိုကျလိုနေနေဖြစ်သွားပါတယ်။ကြောက်ဘလူးရုပ်ကြီးဟာကျွန်တော်တို့အနီးကိုရောက်တော့ဇုံရက်ကခိတငုံကြည့်ပြီးတမောင်ကိုများစွာကရင်တွေ့တဲ့အလားပဲပြုံပြုံကြီးဖြစ်သွားပါတယ်။ကိုကြီးကိုကန့်ညွတ်ပြီးတော့လက်ကြီးနှစ်ဖက်နဲ့ဆွဲယူတော့မီလုပ်တဲ့အခါငကူကပင်ကြောက်ရွံ့စွာကြည့်နေတဲ့လှမောင်ကရုပ်တရက်ငဲတန်းပအောင်អော်လိုက်ပါတယ်။ဒီအခါမှာဗျုံငနဲ့ချမ်းမြင်ကိုတစုံတစ်ခုနဲ့ရိုက်လိုက်တဲ့အတန်ကိုကြားပြီးတဲ့နောက်ကြောက်ဘလူးရုပ်ကြီးဟာရုပ်တရက်လန့်သွားပြီးပြာကြီးပြာရနဲ့အောက်ကိုဆင်းပြေးပါတယ်။ခေါင်းကြီးကိုခပြခရဖြုတ်ပြီးတော့သူ့နေရာအတိုင်းသူချထားခဲ့ပြီးကိုကြီးကတော့မူလနေရာလှေကားကိုရောက်အောင်သွားပြီးတင့်တင့်တုံအောင်ခါချလိုက်တဲ့အခါရခင်ကတဆက်သေးသောခြေလက်ဝန်းကျင်အဆရှိတာတို့ဟာမူလအတိုင်းအပိုင်းပိုင်းပြက်လျက်နေရာမပြတ်လှေကားတက်ခုံဖြင်းပြဲပြန်ဖြစ်သွားပါတယ်။ကျွန်တော်နဲ့လှမောင်တို့ဟာထူးဆန်းကြောက်မဲ့ဖွယ်ရာထိုးအပြစ်ပြက်များကိုထိတ်လန့်အံ့ဩစွာကြည့်နေရကလှမောင်ဟာမောကြီးပန်းကြီးနဲ့ကံကောင်းလို့ဆရာစိတ်ချလက်ချနဲ့အဲ့လိုများပြောနေရင်အခက်ပဲ။အော်ဒါကြောင့်ညနေရဆရာကြီးကဒီကြောက်တုံးကြီးကိုမကင်နဲ့။ဇရက်ပေါ်တက်တုံးကလည်းနင်းမတက်နဲ့လို့ပြောပြတာကို။အော်ဆရာကြီးပညာကြီးပါပြီရဲ့။ဒီလိုချီးမွမ်းပြီးဆရာကြီးကိုကြည့်လိုက်တော့ကျွန်တော်ရဲ့ကျေးဇူးရှင်ဆရာကြီးလည်းအချိန်မဲ့တွင်ဆေးကျင်လုံးကြီးကိုကင်လို့တင်ပလင်ခေထိုင်နေတာကိုတွေ့ရမှာပဲ။မကြမီကကျန်းကိုဗျမ်းကနေချလိုက်တဲ့အတန်ကိုသွားပြီးတတိယပါတယ်။ဒါကြောင့်လည်းဆရာကြီးရဲ့ဂုံတိတ်ခါကိုသူချီမွန်အံ့ဩမိရပါတယ်။ထိုကြောက်ဘလူးရုပ်ကြီးဟာမိသည့်အတွက်တက်ဝင်လှုပ်ရှားပါလေ။ညီရဲ့မျက်လုံးကြီးကလည်းအဖေအတွက်ထွက်လာပြီးတော့ပြန်ဝင်နိုင်ပါသလဲ။ဒါအပြင်ကြောက်ရုပ်ကြီးဟာကိုတခြားကောင်းတခြားပျက်စီးကျိုးပဲ့နေပါရဲ့နဲ့ဘဲအတွက်ကြောင့်တစ်ခုနဲ့တစ်ခုဆက်ဆက်ပေါင်းစုံပြီးလှုပ်ရှားနိုင်ုံမျှမကလူတဦးတယောက်ရဲ့အသွေးကိုတော့စားတော့အောင်မယ်လို့ပြုချင်ဟာဘာကြောင့်လဲလို့တွေးမိပါတယ်။ဒါတွေကိုဆရာကြီးကိုလျှောက်ထားမေးမြန်းခြင်းပဲမယ်လေ။ဆရာကြီးဟာညရန်အဖို့စကားမပြောတဲ့အတိတ်ထံနဲ့စိတ်ပရီးကိုမှန်မှန်ကြီးစိတ်နေကြဖြစ်တဲ့အတွက်ထူးဆန်းကြောက်မဲ့ဖွယ်ကောင်းလာတဲ့ထိုးကြောက်ဘလူးရုပ်အကြောင်းကိုထိုညအဖို့တော့မမေးမြန်းနိုင်တော့ဘဲမနဲ့လင်းမှပဲမေးတော့မယ်လို့စိတ်နှလုံးထုံထုံချနေစင်မှာဆရာကြီးလည်းတစုံတရာစကားမပြောဘဲသူ့ရဲ့စေးကျင်လုံးကိုကျွန်တော်ထံကိုပြစ်ပေးပါတယ်။ဒါကြောင့်ရိုးသေးစွာကောက်ယူပြီးခေါင်းရင်းမှာတရုတ်တည်းခေါင်းအုပ်နဲ့မျက်နှာတုပ်ပေါ်မှာနဲ့ဖိကတ်ထားပြီးနောက်တစ်ချိန်အနှောက်ရှက်လာရင်တော့ကာကွယ်ရန်ဆောင်စားခဲ့ပါတယ်။ဒါပေမဲ့လည်းကြောက်ဘလူးကောင်းပြက်ကြီးဟာထမှန်လှူရှားခြင်းမရှိတာမို့အိပ်ပျော်ခြင်းကိုရောက်သွားပါတော့တယ်။အာယုံချင်းလို့မနဲ့လင်းခဲ့တဲ့အခါကျွန်တော်နဲ့လှမောင်တို့လည်းညကအိပ်ပြက်ခဲ့ကြတဲ့အတွက်စောစောစီစီဆရာကြီးရဲ့ဝေယဝိဆကိုတော့ထားယူမဆောင်ရွက်နိုင်တော့ဘဲအိပ်ပျော်နေကြတာဟာဆရာကြီးကိုယ်တိုင်လာနှိုးမှပဲနိုးကြပါတော့တယ်။ကျွန်တော်လည်းကြပြကြရလူးလဲထပြီးတော့ပါလာတဲ့ရေနဲ့ပဲမျက်နှာများတစ်ပြီးဆရာကြီးအနီးမှာထိုင်လို့ပြောမယ့်အမိန့်ကိုနာခံလျက်ရှိစဉ်မှာဆရာကြီးကကြောက်ဘလူးခေါင်းပြက်ကြီးကိုတေးချစွာကြည့်ပြီးညကတပည့်တို့ကံကောင်းလို့ဆရာများအိပ်ပျော်နေကြိုက်ဆိုရင်ဟိုတငယ်လှမောင်ဟာရေတွေမှာနေရတော့မင်းဆုံးပြောကဖြစ်ရင်လဲလွန်ပြီးမှပြီတဲ့ကုနိုင်သေးတယ်ဒီကြောက်ရုပ်ကစားရင်တော့ဆရာလည်းနဲ့တရားမဟုတ်လို့အသက်ပြန်ပြီးသွင်းပေးနိုင်မှာမဟုတ်ဘူးကွဒီလိုအမိန့်ရှိမှကျွန်တော်လည်းစကားစားရပြီမို့ထိုကြောက်ရုပ်ကြီးအကြောင်းကိုမေးမြန်းပါတယ်ဆရာကြီးလည်းထိုအရုပ်ကြီးဟာအပဝင်၍လှလှရှရှဖြစ်နိုင်ကြောင်းဒါမှမဟုတ်လဲတစုံတစ်ခုထူးခြားတဲ့အကြောင်းတစ်ခုနဲ့လဲဆက်သွယ်ပေါင်းဆက်ပြီးဖြစ်နိုင်ကြောင်းကိုပြောပြလျက်ဆရာကြီးရဲ့လက်နဲ့ကြောက်ဘလူးကောင်းကြီးကိုစမ်းသက်ကင်တွယ်ကြည့်ရှုပါတယ်။ရုပ်လုံးဟာများစွာမပီတာပဲရှိတော့တဲ့အပြင်ညကမျက်တောင်ခတ်တဲ့မျက်လုံးကြီးဟာလည်းထင်ရှားပီတာခြင်းမရှိပဲမျက်လုံးဟူ၍ဆူယိုမျှလောက်တာရှိကြောင်းတွေ့ရပါတယ်။မျက်တောင်ခတ်ခြင်းနဲ့အထက်ကနီးရဲတဲ့မျက်စိအပြင်ကိုထွက်လာပြန်ဝဲနိုင်ခြင်းတို့ကိုတော့အံ့ဩရင်မဆုံးနိုင်အောင်ရှိနေပါတယ်။ထို့သောရှိစဉ်မှာပဲကျွန်တော်တို့တဲခူတဲ့ဇယံနဲ့မလှမ်းမကမ်းမှာရည်နှင်းပြတ်တစ်ခုရှိပြီးအဲ့ဒီရည်ရင်းပြတ်မှာတော့လှမောင်တို့အရင်မျှတာရှိသေးတဲ့ယောက်ျားပြိုလေးတယောက်ဟာညိုးငယ်ဝမ်းနေတဲ့မျက်နှာနဲ့ရေပုံးကြီးကိုလက်နဲ့ဆွဲပြီးရေတည်ခတ်နေပါတယ်။ထို့သောမနိုင်တနိုင်ရေတည်ခတ်နေရကနေကျွန်တော်တို့ကိုမြင်တော့တစုံတစ်ခုသတိရတကယ်သူလက်ကရေပုံးကြီးကိုချပြီးဇရက်စီကိုလျှောက်လာပါတယ်။ကျွန်တော်လဲထိုတငယ်ရဲ့ယူပလက္ခဏာကိုမြင်ရခြင်းအပြင်ရိုးသားတဲ့သူတယောက်ဖြစ်ကြောင်းသိရှိရပြီးအလွန်လဲထိတ်လန့်ကြောက်ရွံ့နေဟန်လက္ခဏာရှိတယ်လို့တွေးထားမိပါတယ်။တငယ်ဟာဇရက်အောက်ကနေရက်ပြီးတော့ကျွန်တော်ကိုဒီရအကူကြီးတို့ကဘယ်ကလာလို့ဘယ်ကိုသွားကြမလဲဗျထို့သူမိတဲ့အတွက်ကျွန်တော်လဲမန္တလေးမြို့ကလာကြတော့ဧည့်သည်များဖြစ်ကြောင်းနဲ့ရောနဲ့တဝိုက်ကိုအခိုက်အတန့်ကြုံကြန့်တာမို့လှဲ့လေလာရောက်ကြောင်းပြောပြတဲ့အခါတငယ်လဲစိုးရင်သောမျက်နှာနဲ့ဒါဖြင့်ဆရာရဲ့ဒီဇရက်မှာတဲခူတာကဒီရွာကလူအများလမ်းညွန်လို့လားအေးလေသူတို့ထုံးစံအတိုင်းပဲလုပ်မှာပါပဲအထူးမေးနေစရာမလိုပါဘူးဒါနဲ့ဆရာတို့ညအိပ်ပြီးပြီလားမအိပ်ရသေးရင်တော့ဒီရွာကနေမြ мян ထွက်သွားပြီးတခြားအိမ်မှာအိပ်တာအန်ရကင်းပါလေအုံးမင်းကျွန်တော်ကတနာလုံးလို့ပြောပြတာပါဆရာရဲ့
ဒီလိုဆိုတဲ့အတွက်ကျွန်တော်လည်းတညအိပ်ပြီးဖြစ်ကြောင်းပြောပြတော့တငယ်ဟာများစွာအံ့ဩသွားပါတယ်။အိုးအိတ်တော်အိပ်ပြီးပြီဟုတ်ရဲ့လား။ဆရာတို့တေကန်ကောင်းပါလားဗျာ။ဒါနဲ့ညကဘာများထူးထူးခြားခြားဖြစ်ကြသေးလဲဗျာ။ဒီလိုမေးတဲ့အတွက်ကျွန်တော်လည်းပြုံးရယ်ပြီးပြန်ပြောပါတယ်။ဟာထူးထူးခြားခြားတွေတော့တွေ့ရပြီလားကွယ်။မင်းတို့ရွာတဲထူးဆန်းတာပဲ။အဲဟိုကြောင်ဘလူးကြီးကညတို့လာဆွဲတယ်လေ။တို့ရဲ့ကျေးဇူးရှင်ဆရာကြီးရှိပြီလို့သာပေါ့။စီးကျိန်လုံးနဲ့တစ်ချက်ရိုက်ရိုက်နဲ့ကတက်ကရိုက်ဆင်းပြေးလိုက်တာကွာ။ဒီလိုပြောတဲ့အခါအဆိုပါတငယ်လေးအံအောချင်းကြီးမကအံအောပြီးအလိုလေဒါဖြင့်ကြောက်ဘလူးကြီးကဆရာတို့ကိုအရှုံးပေးရတာပေါ့ဝမ်းသာလိုက်တာဆရာရဲ့ဆရာတို့ဟာပျော်ကနိုင်တဲ့ဆရာကြီးများလားအေးပေါ့ကွဟောဒီကျေးဇူးရှင်ဆရာကြီးကစုံနဲ့တစေးဆိုတဲ့ပျော်ကတွေကိုထုံးလို့ခြေပြီးရေလိုနှောက်နိုင်တဲ့ဆရာကြီးတပါပေါ့အမလေးလေးဒီလိုဆိုရင်တော့အစွမ်းထက်မြတ်တဲ့ပုံကိုယ်တွေနဲ့တွေ့ရတာကျွန်တော်ဘုတ်ကျွတ်ချိန်ထန်လို့ထင်ပါရဲ့ဗျာကျွန်တော်ဒုက္ခကိုတစိကဲတော်မူကြပါဆရာတို့ရေတငယ်ကဒီလိုပြောတဲ့အခါကျွန်တော်ကဩဒုက္ခတယ်ဆိုရင်ငါတို့ဆရာကြီးကကဲစင်နေကြပါကွယ်မင်းရဲ့အဖြစ်ပြက်ကိုပြောအောင်မပေါ့ပြောပါမယ်ခင်ဗျာအကြောင်းကတော့ဒီလိုပါတငယ်ရဲ့စကားမဆုံးမိမှာလှမောင်းကဝင်ပြီးတော့ပြောကုတ်လူခင်ဗျာအဖြစ်ပြက်ပြောလို့ရှိရင်ဒီအကြောင်းဘလူးကြီးအကြောင်းကိုပါအောင်မလားမပါဘူးဆိုရင်တော့ခင်ဗျာအကြောင်းကိုနောက်မှပြောဗျာဒါကြီးအကြောင်းကိုအရင်သိစမ်းပြရစီဒီတော့တငယ်ကကျွန်တော်အကြောင်းကိုပြောရင်ဒီအယုတ်ကြီးအကြောင်းကစပြီးပြောရမှာပါဗျာပါပါတယ်စိတ်ချပါရေခက်ဆရာကြီးကလည်းအတော်ကြံသေးတယ်အချိန်မှန်အလုပ်မပြီးရင်ကြောပြင်တစ်ခုလုံးချင်းချင်းညအောင်အရိုက်နှက်ခံရအောင်မယ်ဗျာကဲကျွန်တော်မြန်မြန်ပြောပြမယ်ဗျာဒီလိုဆိုပြီးတော့ကြောက်ယုတ်ကြီးကိုတည်တည်ချာကြည့်ပြီးတပ်ပြင်းကြီးတစ်ချက်ရှိုက်လျက်ကျွန်တော်6နှစ်အရွယ်10နှစ်သားတော့ကပေါ့ဗျာကျွန်တော်တို့မိဘတွေဟာဆင်းရဲသားဘဝနဲ့လဲနဲ့လဲပြီးကုန်တယ်ဘဝရောင်းဝယ်စားတော့ရပါတယ်ရောင်းတဲ့ကုန်တွေကတော့ဒီနယ်မှာရှားပါတဲ့ငပိငါငချောက်တွေပါပဲ။လှဲနဲ့လဲပြီးတော့တရွာဝင်တရွာထွက်ဆိုသလိုရောင်းချကြတာပေါ့လေ။တော်ဖျားပွဲတွေလည်းကြုံကြရင်လိုက်တာပဲ။ဖျားပွဲမရှိတဲ့အခါရွာတကရွာလှဲပြီးတော့ဝိုင်းဖြစ်လို့ချက်ပြုတ်စားတော့နာနာနေနေဆိုသလိုပေါ့ဗျာ။ဒီလိုနဲ့ရောင်းဝယ်လာကြတာ။အဲ့ဒီလိုသွားတဲ့အခါတိုင်းလည်းကျွန်တော်တို့ကြီးမဟုတ်ပါဘူး။ကျွန်တော်အဖေရဲ့အမျိုးတွေနဲ့အမေရဲ့အမျိုးတွေလည်းကိုစည်းဝါနဲ့ကိုပေါ့လေ။ကိုလှဲကိုနွားနဲ့သွားတူလာတူတအုပ်တသိန်းနဲ့ရောင်းကြရတယ်ဗျာ။အဲ့လိုရောင်းပြီးတဲ့အခါတယောက်ရောင်းတဲ့ကုန်ကိုတယောက်ကမရောင်းရဘူးဥပမာကျွန်တော်ကငပိစားငားဆိုရင်ဦးကြီးများကအထည်အပြားအတော်ကြီးကကုန်သေးဦးလေးတွေကပရစေးပေါ့လေတမျိုးစီရောင်းကြတယ်သွားကြလာကြတာစိတ်သဘောချင်းကလည်းညီကြတော့တပြောတပားကြီးတဲ့ပြောတာလားဗျဒါနဲ့အတူတူပဲပြောပြစီတော့တနည်းကြတော့အယောင်းဝင်ရလဲခါတိုင်းလို့မကောင်းညံဖြင်းလာတာနဲ့ဆွေမျိုးတစုတိုက်မိပြီးတော့တဲ့အထိတက်ကြပါရဲ့ဆိုပြီးထွက်ခဲ့ကြတာနောက်ဆုံးတော့ဒီရွာကိုရောက်လာတာပဲဗျဆရာတို့ဒီရွာရဲ့အမိကိုတိကြလားပြင်တလားရွာတဲ့တချို့ကတော့ရင်ကျေးအောင်ပြင်တလားရွာလို့ခေါ်ကြတယ်အမိမှန်ကတော့ပြင်တလားရွာတဲ့နာမည်နဲ့ကိုကြောက်စရာကောင်းနေပြီအဲ့ဒီတော့ကကျွန်တော်တို့လည်းရွာနာမည်ရဲ့ပါရဲ့ဘယ်သိမလဲထုံးစံအတိုင်းစူးတက်ကြတဲ့ရွာမြင်ဝင်မိရောင်းကြတာကိုရွာသူရွာသားတွေကိုလည်းတဲခိုးဖို့နေရာတောင်းတော့သူတို့ကဒီဇရက်ကိုပဲညွှန်ပြကြတယ်ကျွန်တော်တို့ကလည်းရေအိုးစင်နဲ့မကြီးပင်ရိပ်ကြီးနဲ့ဇရက်ဆိုတော့ခလဲဝိုင်းချပြီးချက်ပြုတ်စားတော့ဖို့တိတ်ဟန်ကြတာပေါ့မနီမွေးရလဲအဲဟိုရင်ရင်းကလေးနဲ့ကိုဗျရွာကလူတွေကလည်းကြီးပူလီဟန်နဲ့စားစရာတွေဟင်းချက်စရာတွေပေးကြကန်းကြပေါ့ဗျာကျွန်တော်တို့ပါလာတာတွေလည်းဝယ်ကြတာပေါ့သူတို့ပေးတဲ့စားစရာတွေလည်းကျွန်တော်တို့ဆွေမျိုးမိဘတွေကမြင်ရင်ရှိတ်ရစားကြတာပဲအဲ့ဒါတွေကနောက်မှသိရတယ်အညီအကြီးတွေကိုစားကောင်းတောက်ဖွဲ့လို့သူတို့ပညာနဲ့ဖန်ဆင်းပြီးတော့အပသွင်းလိုက်တာပေါ့ဆရာရဲ့ကျွန်တော်တို့လူတိုက်ကစုစုပေါင်း12ယောက်ရှိပါတယ်လှဲလေးစီးဆိုတော့နွားရှိကောင်ပေါ့ဗျာပထမညကနွားတကောင်လက်ပင်းမှာအဆွဲရအပေါက်ကြီးလေးခုနဲ့သွေးတစက်မှမရှိတော့ပဲဖြူယော်ပြီးတည်နေတာတွေ့ရတယ်။ပြီးတော့လူတွေလည်းနောက်တနည်းဆပြီးဘာရယ်လို့မဟုတ်ပါဘူးဗျာ။ခေါင်းခဲဝမ်းလာဆိုလိုတယိုးတည်နေထိုင်မကောင်းလိုက်ကြတာလွန်းလွန်းရောတတိတချာတဲလာတယ်။နွားရှိကောင်လည်းတညတကောင်ကြအဲ့ဒီဤအတိုင်းကိစ္စချောခဲ့တာ။ရှစ်ရက်ရှိတော့တက်တက်ပြောင်တကောင်မှမကြံဘူးဗျာ။အဲ့ဒီနွားတွေအကုန်နဲ့နောက်ကြတော့ကျွန်တော်တို့တယောက်လက်ပင်းမှာအပေါက်ကြီးလေးခုနဲ့သွေးတစက်မှမရှိပဲတည်နေပါရော။ဒီကြောက်ဘလူးကြီးလက်ချက်တွေဗျာ။เออฮูร้องว่าတော့ဘယ်သူမှဒီเจ้าမသိကြဘူးလေဒီလိုနဲ့ညတိုင်းဆက်ဆက်ပြီးလူလင်း၅ယောက်ထိပါရောတေတာကလည်းဒီနီးအတိုင်းလက်ဘင်းမှာအဆွဲရာကြီးနဲ့သွေးဖောက်အဆုတ်ခံရပြီးတေကြတာဒီဆိုတော့နောက်ညဒီမှာအလှဲချာနဲ့တယောက်ကအမြင်ဆောင်အိမ်ဖို့တိုင်မင်တာပေါ့ကျွန်တော်တို့အထင်ရတော့အဆွဲရှိတဲ့တိရစ္ဆာန်တကောင်ကောင်ကအမြင်ကြိုက်တတ်တယ်ထင်တာပေါ့လေဒါကြောင့်စောင့်ဖမ်းတဲ့လူကလည်းတရှိကြီးထမ်းပြီးတော့လာတဲ့အကောင်ဖမ်းခုတ်မယ်လို့စောင့်နေတာပဲဒါပေမဲ့ဆရာတို့တွေ့ရတယ်လို့ခေါင်းတခြားကိုတခြားကနေကြောက်ရွံ့အကျိုးပဲ့ကြီးကတစ်ခုနဲ့တစ်ခုဆက်ပြီးထလာတော့အံ့ဩပြီးအကြောက်ကြီးကြောက်သွားမှာပေါ့တကယ်လို့ဓာတ်နဲ့ခုတ်တော့ရောကြောက်ရွံ့ဆိုတော့ဘယ်အေးဆိုင်မလဲအလှေကြဆောင်းတဲ့လူကိုပဲဆွဲပြီးသွေးဆုပ်သွားတာပေါ့
ဒီလိုနဲ့ကြီးအလှဲကြဆောင်တဲ့လူတွေတိတ်လာလိုက်တာနောက်ဆုံးကျွန်တော်အဖေကြီးနဲ့အမိပဲကျန်တော့တယ်သူတို့မှလည်းပြေးကျင်ရက်နဲ့လှဲတွေကုန်နေထားခဲ့ရမှလည်းခက်တယ်လေယူသွားစရာလဲလှဲဆွဲမဲ့နွားတကောင်မှမရှိလို့ပို့ခက်တာပေါ့ရုတ်တရက်မပြေးနိုင်မဲ့နေကြတော့နှစ်ရက်ဆက်ပြီးနှစ်ယောက်စလုံးတည်ကြပြန်မှာရောဒီတော့ကျွန်တော်ကလည်းကလေးဆိုတော့ငုံငူရီရီနဲ့ရွာယူလျှောက်ပြေးနေတာပဲဇရက်ကလူတွေကလည်းတသောသောနဲ့တည်ထားတာဆိုတော့ကလေးတဘာဝဇရက်ကိုကြောက်ပြီးမပြန်ဝတ်ဘူးအဲ့ဒီလိုနေတော့ကဝေမာကြီးတယောက်ကကျွန်တော်တို့ပါတဲ့ကုန်ပစ္စည်းတွေနဲ့လှဲတွေကိုပါသိမ့်ပိုက်တယ်ပြီးတော့ကျွန်တော်ကိုဂယုဆိုင်ပြီးကျွေးမွေးထားတယ်ဗျာဒါပေမဲ့သူ့အိမ်နေတဲ့နေရာဆပြီးတော့မတည်ယုံကျွေးပြီးရိုက်လိုက်နှက်လိုက်နှိပ်ဆက်လိုက်နဲ့ခိုင်းလိုက်တဲ့အလုပ်ကလည်းနေဝင်နေထွက်ပဲနားကိုမနားရဘူးဗျာဒီလိုနဲ့ပဲကတိကအောင်နဲ့ကြီးပြင်းခဲ့ရတယ်ပြီးတော့ဒီဇရက်ကိုမသွားဖို့အကြောင်းလည်းတားမြစ်ထားတယ်ဗျာဒါကတော့မတော်တဆတည်သွားရင်ကျွန်တော်တယောက်ဆုံးသွားမှာဆိုတဲ့အနေနဲ့ပြောတာပါချစ်လှလို့တော့မဟုတ်ပါဘူးပြီးတော့ကျွန်တော်ကိုဆုံးအတက်ကဝေအတက်တွေတက်အောင်ဘူးသွင်းမယ်ဆိုပြီးပညာသွင်းသွင်းမိတဲ့ဆရာရဲ့ကျွန်တော်ကဒီပညာဟာကဘာခလုတ်ဆိုတဲ့စကားလူကြီးတွေပြောထားလို့ကြားဘူးတာနဲ့မတက်ချင်ဘူးလေငါးပါးပင်ဆက်တီလာနဲ့ယရနာသုံးပါးကိုခေါင်းပေါ်မှာအမြဲတင်ထားတယ်ဒီတော့ဒီပညာတွေဟာကျွန်တော်မှဘာမြဲမလဲသူကတွင်းလိုက်ပြက်လိုက်ဖြစ်ကုန်တာပေါ့ဒီတော့လေသူ့ကိုပညာလက်မခံကောင်းဆိုပြီးကျိုင်လာနှက်လာလှုပ်လိုက်တာဆရာရဲ့ဒီနေ့တက်ထီပါပဲတနေ့မှအရိုက်နှက်မခံရတဲ့နေ့ရလို့မရှိသေးပါဘူးအခုလိုအရွယ်ကလေးရောက်ပြီးလူလားမြောက်လာတော့ကိုကိုကိုအားထားပြီးထွက်ပြေးမယ်လို့ပါရဲ့ဒါပေမဲ့သူတို့ရဲ့ရက်ဆက်တဲ့အောင်လန်းပညာကတဲဆွမ်းနေမထင်ရင်နေတဲ့အရက်ကိုလိုက်တက်ချင်းတတ်နိုင်တော့မရေပဲကျွဲပြဲမစည်းဝံ့ဘူးဆရာရဲ့ပြီးတော့တမျိုးတစ်ခက်နေသေးတာလည်းရှိသေးတယ်ဗျကျွန်တော်ကိုခေါ်မွေးထားတဲ့ကဝေမာကြီးမှမယ်နီဆိုတဲ့တမိပြိုကလေးတယောက်ရှိတယ်ကျွန်တော်ကတော့ငငယ်ရကစားပေါ်ကစားဖက်လက်ဝင်းဖက်ကြီးခဲ့ကြတာပေါ့လေအဲ့ဒါအခုလိုအရွယ်ရောက်လာတော့ကျွန်တော်ကသူ့ပေါ်ညီမလေးလိုသဘောထားပေမဲ့သူကတော့စမ်းပြပြီးကျွန်တော်ကိုသူ့ကျင်ရအဖြစ်အမြဲတမ်းမှန်းထားတယ်ဘယ်အခါမှဆိုနှစ်ယောက်ချင်းတွေ့မှဖြစ်ဇွရောအတင်းရောသူ့စကားလိုက်နာဖို့ပြောနေတာပဲကျွန်တော်ကလည်းသူ့အမိကဝေမာကြီးကြောက်ရတာတကြောင်ခေါင်းခါညင်းရမှလည်းခက်တယ်သူ့စကားနားထောင်ရမှလည်းခက်တယ်လေအသက်မရှူမို့အောင်ကြက်နေတော့တာပဲဗျာဒါကြောင့်ဆရာတို့လည်းဒီမှာကြာကြာမနေကြပါနဲ့ကျွန်တော်ကိုပါတပါးလေးခေါ်သွားကြပါတော့ပြီးတော့ဒီကြောင်ဘလူးကြီးကလည်းအင်မတန်ကြမ်းတာဗျတနေ့မတွေ့တနေ့တွေ့သွားမှစိုးရင်ရတယ်ဒီအယုတ်ကြီးကစားနေကြကြောင်ပါကြီးဗျမရရင်တသက်ကခြိုင်နေကြကျွန်တော်ကဒီရွာမှာအနေကြတော့မဲနီဇက်ဆုံခင်းနေလို့အဆအဆရရတိနေတယ်ဒါဒီကြောင့်ဆရာတို့အတွက်လည်းအင်မတန်စိုးရင်မိတယ်တငယ်ရဲ့စကားကိုနားထောင်ပြီးကျွန်တော်ကမေးပါတယ်အော်ဒီကြောင်ဘလူးကြီးဟာမင်းပြောသလိုဆိုရင်ပြင်တဲကြမ်းပါလားဘလို့နီးနဲ့ဒီအယုတ်ကြီးကမင်းတို့ရွာမှာရောက်နေတယ်ဆိုတာကိုမင်းမသိဘူးလားမင်းစကားအတိုင်းဆိုရင်ဒီရွာကပညာသေးတွေပေါ်တယ်မဟုတ်လားမင်းတိရတယ်လို့ပြောပြစမ်းပါကွယ်ဒီအယုတ်ကြီးအကြောင်းကတလို့ဗျဒီရွာကထွက်သွားပြီးအနောက်မြောက်ဘက်တဲတဲကိုသွားရင်ကြောက်တုံးကြီးတွေအထူးပေါ်တဲ့တောကြီးတစ်ခုကိုရောက်လိမ့်မယ်အဲ့ဒီတောတွေကကြောက်တုံးကြောက်ခဲကြီးတွေဟာအများအားဖြင့်ဆုံးပညာပါတဲ့အတွက်ကြောက်ဆုံးလို့ခေါ်ကြတဲ့ကြောက်လုံးကြီးတွေရှိတယ်တစ်ပင်ကြီးတွေမှာလည်းဆုံးပညာဝင်နေတဲ့တစ်တုံးတွေဆုံးတတ်တဲ့တစ်ပင်တွေရှိတယ်လေအဲ့ဒီတောထဲမှာရှိတဲ့ချောင်းရည်တွေကလည်းအချို့ကဆုံးပညာပါတဲ့ရည်တွေရှိတယ်ဗျကြောက်ရရင်ဗျတော်ဆုံးကြောက်ဆုံးရည်ဆုံးတစ်ဆုံးအင်မတန်ပေါများတယ်အဲ့ဒီအရှိကိုတိုးသွားပြန်တော့လေတောင်ဆုံးဆိုတဲ့အတိကရတောင်ကြီးရှိတယ်အဲ့ဒီတောင်ဆုံးပေါ်မှာရှေးကထက်ရက်လန်းပေါက်သွားတဲ့ဝိဇ္ဇာစောကြီးတပတိတွေကကြောက်ဆုံးကြီးတစ်ခုကိုဘလူးယုတ်ကြီးတရန်ထုပြီးတော့မျက်လုံးတစ်ဖက်မှာဗရားပြားနဲ့စီရင်နဲ့ဓာတ်လုံးတစ်ခုကိုထည့်ခဲ့တယ်ကျန်တဲ့မျက်လုံးတစ်ဖက်ကတော့ရက်ခိုင်ဘလူးဆောင်းနဲ့ဗရမ ्या နီတလုံးကိုထည့်ပြီးဆေးဝါးအင်းအိုင်နေနဲ့စီရင်ထားတယ်ဗျ။အဲ့ဒါကိုတနေ့ကျတော့အထက်လန်းတိုက်ဆရာတယောက်ကသူ့နိုင်တဲ့ဆေးဝါးနဲ့ချုပ်ပြီးညလုံးတစ်ဖက်မှာရှိတဲ့ဓာတ်လုံးကိုဖောက်ယူမယ်လို့တော့ဒီကြောင်ဘလူးကြီးကစူးရှကြေလောင်စွာအော်ပြီးတခါတည်းထပြေရောတဲ့။တိုက်ဆရာကနောက်ကလိုက်ကြောင်ဘလူးကြီးကရှေ့ရပြေးနေနောက်ဆုံးဒီရွာထဲရောက်လာတယ်။တိုက်ဆရာကလည်းမှီယာကနေလှမ်းပြီးတော့ဆေးတန်းမြင့်တီလာနဲ့စီရင်ထားတဲ့ဆေးသားနဲ့ခေါင်းကိုလှမ်းခုတ်လိုက်တာ။ကြောက်ဘလူးယုတ်ကြီးရဲ့ခေါင်းကတခါတည်းပြတ်ကျသွားရောတဲ့တိုက်ဆရာလည်းကြောက်ယုတ်ကြီးကိုအပိုင်းမန်းခုတ်ထားခဲ့ပြီးမျက်လုံးကဓာတ်လုံးကိုကော်ထုတ်ပြီးယူသွားတယ်။နောက်မျက်လုံးတစ်ဖက်ကဗရမ ्या ကိုတော့မယူဘဲထားပစ်ခဲ့တယ်လေ။အဲ့ဒီဗရမ ्या ကလည်းရက်ခိုက်ဘလူးဆောင်းတဲ့ဗရမ ्या မျိုးလူသွေးလူသားကိုမစားရရင်မနေနိုင်ဘူး။သူ့ကိုနိုင်တဲ့ဓာတ်လုံးကလည်းမရှိတော့ပို့ပြီးတောင်းကျနေတော့တာပေါ့။ညညာကျရင်ကြောက်ဘလူးယုတ်ရဲ့မျက်လုံးထဲကသွေးတောက်ဗရမ ्या ကြီးဟာပြားတွေလိုပြန်ထွက်လာပြီးလူသားရှာတာပဲ။လူတွေ့ရင်ကျိုးပဲ့နေတဲ့ကြောက်ဘလူးရဲ့ကိုယ်တွေကိုဆက်ဆက်စီပြီးတော့လူရှိရာကိုသွားသွေးဖောက်ပြီးစားတော့တာပဲတဲ့ဒီရွာမှာအဲ့ဒီဘလူးကြီးရဲ့ရန်ကြောင်တနေ့တစ်ယောက်ကြပျက်စီးကြတာနောက်ဆုံးတော့ဆုံးတတ်တဲ့ပညာသေးတွေပဲကျန်တော့တယ်အဲ့ဒါတော့အသွေးမတော့ရတဲ့ညရောက်ပြီးဆိုရင်ကြောက်ဘလူးယုတ်ကြီးက
ရွာယိုးကိုပေါ့လျှောက်ပြီးအတန်နဲ့ကြီးနဲ့အော်ဟိုအိမ်ဝင်ဒီအိမ်ထွက်နဲ့အင်မတန်နှောက်ရက်တယ်တဲ့ဒါနဲ့ပဲရွာလူတွေကလည်းကို့အတန်မှာချမ်းသာပါစီတော့ဆိုပြီးစားစရာမရှိတဲ့အခါစိတ်တို့နွားတို့ခွေဝက်ကြက်ငှက်တို့ကိုတညတကောင်ကြာသွားပို့ရတဲ့ဒီရွာကဆုံးကွေဒီတောင်သူ့ကိုကြောက်ရွံ့ကြရတယ်ဒါကြောင့်သူညီတဲ့မကြီးမင်ကြီးအောက်မှာအเจ้าမသိတဲ့တယံဇန်သူတွေခိုးဝင်နားပြီးတော့နေချင်းစရာကောင်းအောင်တလင်းပြမြောင်လေးလုပ်ပြီးဇေယျဆောက်ထားပြီးတယ်ရွာကလာတဲ့ဧည့်သည်မှန်ရင်ဘယ်အိမ်ကမှလက်မခံဝမှုဒီဇေယျကိုညှို့ရတာကြီးပဲဆရာရဲ့ကျွန်တော်ဒီရွာရောက်တာ9နှစ်10နှစ်လောက်ရှိပြီလာသမျှဧည့်သည်တွေသူကြီးခံတွယ်နေတာပဲဧည့်ပြတ်တဲ့အခါရွာတွေကနွားတို့စိတ်တို့ပေးရတာလဲကြာရင်ပြောင်ယုံမဲရှိတော့မယ်ဆရာကြီးအဲ့ဒါတွေကကျွန်တော်သိတာတော့မဟုတ်ဘူးမင်းကြီးကတဆင့်ပြန်ပြောပြလို့ကြားရတာပဲကဝီမတွေကလည်းဒီဟာကြီးကိုအတော်ကြောက်နေကြတာကင်လည်းမကင်ဝွန်ရွှေလည်းမရွှေဝွန်နဲ့သူတို့အပေါ်အညွန့်ခူးနေတာလည်းမချိနဲ့ဘူးထင်ပါရဲ့ဗျာဒါပေမဲ့ကြောက်တော့လေဘာမှမလုပ်ဝန်ဘူးလေဆရာရဲ့ဒီလိုပြောပြီးအဆုံးမှာတော့ကျေးဇူးရှင်ဆရာကြီးကဘလူးကောင်းပြက်ကြီးရဲ့အနာကိုသွားပြီးစေးချိန်နဲ့ဘလူးကောင်းကြီးကိုသုံးချက်ချလိုက်တော့ဘလူးကောင်းကြီးဟာနာကျင်စွာရှုပ်မဲ့ပြီးမျက်လုံးကြီးတစ်ဖက်ဖွင့်လိုက်ပါတယ်ဒီအခါမှာအတွင်းကနေရဲတဲ့ဗရမကြီးပေါ်လာတာမူလန်ညှိုးနဲ့အသားကလေးကော်ထုတ်လိုက်တဲ့အခါမိုးချိမ့်တန်ကဲ့သို့ပြင်းထန်တဲ့အသံကြီးမြည်ဟီးပြီးတော့အဆူပါဗရမကြီးထွက်ကြလာပါတယ်။ဆရာကြီးလည်းဗရမကြီးကိုလက်ဝါးပေါ်မှာတင်ပြီးကျွန်တော်ကိုငါတပည့်မြက်ကွင်းစီနဲ့ကြည်စမ်းထို့သောအမိန့်ရှိတဲ့အတွက်ကျွန်တော်လည်းထုံးစံအတိုင်းဆေးကွင်းမီကြည့်တဲ့အခါဇီးပြူသည့်တမျှအရေးသွေးကောင်းလာတဲ့ဗရမကြီးအတွင်းမှာတန်လျက်ကိုထမ်းပြီးစောင့်စောင့်ထိုင်နေတဲ့ရက်ခိုက်ဘလူးရုပ်ကလေးတစ်ခုကိုတွေ့ရပါတယ်။တွေ့ရတဲ့အတိုင်းပြန်ပြောတော့ဆရာကြီးလည်းပါဇက်အနီးကိုကပ်ပြီးတီးတိုးမြင့်မြတ်တဲ့အခါခဏကြာတဲ့အခါမှာတော့ကျွန်တော်ဘက်ကိုလှည့်ပြီးဒီဘလူးကြီးကိုလောကပါလာနတ်ကြီးတွေကအပြစ်တစ်ခုအတွက်တန်ခတ်ထားတယ်ဒီပရမရအတွင်းမှာပိတ်လောင်ထားတဲ့အတွက်သူကကျဉ်ကျက်စွာနေနေရတယ်ဘလူးတို့ပါပါအစာရှာဖွေစားတောက်ခွင့်မရဘူးလူသွေးတွေကိုလည်းရှာကြံပြီးဆုပ်ယူရတယ်တန်နိုင်ရင်အဲ့ဒီနတ်ကြီးလေးပါးကိုတောင်းပန်ပြီးတော့ပရမရအတွင်းရထုတ်ပေးနိုင်ရင်သူဝေးရာကိုသွားမယ်တဲ့ထို့နောက်ဆရာကြီးလည်းလောကပါလာနတ်ကြီးတို့ကိုအခွင့်ပြုရန်တောင်းပန်ပြီးဗရမရဲ့ခြိုက်ဝန်းနေတဲ့နေရာမှာပိတ်ဆို့နေတဲ့အမွှေးကလေးကိုဖယ်ရှားလိုက်တဲ့ခဏပဲအတွင်းကဘလူးရုပ်ကလည်းရုပ်တရက်ပြောက်ွယ်သွားတာကိုတွေ့ရပါတယ်။ကြောက်ဘလူးကြီးအော်တန်ကြတဲ့အတွက်ရွာရှိဆုံးကွေများကလည်းစူယုံပြီးရောက်ရှိလာပါတယ်။အချိုးကြောင်များမေးမြန်းသိရှိကြတော့မိမိတို့ကိုအမြဲနိုင်နေနေတဲ့ဘလူးကြီးရန်ကအေးကြပြီဖြစ်တာမို့ဆရာကြီးကိုများစွာကျေးဇူးတင်ပြီးလက်အုပ်မိုးယူရှိခိုးကြပါတယ်။မိမိတို့ရဲ့အပြစ်များကိုလည်းတီးခိုက်ရန်တောင်းပန်ကြတဲ့အခါဆရာကြီးလည်းရွာကလူများကိုတရားဟောတကယ်သူဟောပြောဆုံးมาပါတယ်ပြင်တလားရွာတရွာလုံးအကျွတ်တရားရကြပြီးတော့မောင်းမြင့်ခေါ်အဆိုပါတငယ်လေးကိုလည်းမိမိအားပေးရန်ဆရာကြီးကအလှူခံရက်လက်ကဗရမကြီးကိုလည်းလူသားတွေအသုံးပြုရန်မထိုက်တန်တာမို့ထိုဇေယျကလေးအနီးမှာကြောက်စီဒီငင်ကလေးတစ်စုအမြန်ပြီးစီအောင်တဲ့ပြီးဌာပနာတိုင်းမှာဗရမကြီးကိုထဲသွင်းဌာပနာလို့ရွာသူရွာသားတို့ကိုးကွယ်ရန်စီမံခဲ့ပြီးတဲ့နောက်မှာကျွန်တော်နဲ့တကွာနောက်ပါလှမောင်းပြင်မောင်မြင့်တို့ကိုခေါ်ပြီးရှေ့ခရီးကိုဆက်လက်ထွက်ခွာခဲ့ကြပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့သွေးတောက်ဗရမကြီးဆိုသောပရလောကဝတ္ထုဇလံအစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနားဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ